ခန်းစားရတာပေါ့ခန်းစားရတယ်ဆိုတာလေအဲ့လိုမျိုးပေါ့နော်ကိုကရုတ်တရက်ကြားလိုက်တဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့လေဟဲ့ပုံမထင်ထားဘူးလေဟိုရက်ကလွန်ခဲ့တဲ့၃လလောက်ကပဲကိုကိုရိုင်းသွားကြတော့ထားတော့လေအဲ့လောက်ကြီးထိမမြန်ဆန်ဆန်ကြီးဖြစ်သွားလိမ့်မယ်လို့လည်းမထင်ထားဘူးမတွေးထားဘူးနောက်ပြီးတော့အဲ့ပုံမှာမဟုတ်ဟဲ့တလောလေးရပဲငါကြော့လိုက်တာပေါ့နော်ဟိုစကားတွေပြောလိုက်
ကြောင့်မေးတာပေါ့နော်ဘာတော့လူကြီးယောဂာနဲ့ပဲဆုံးတာပါ तू อ่ะတော်တော်စိတ်မကောင်းဖြစ်ရပါတယ်ဘလို့မှတ်သားစရာလေးရလဲဆိုတော့ဟိုဘဘတို့ကကြတော့လေအရင်တည်းကသူတို့တွေကအမျိုးတခုဘဘရှီကနေပြီးတော့သတိထားမိတာကတော့အမျိုးမှတ်ဉဏ်တအားကောင်းတာပေါ့နော်မှတ်ဉဏ်နေကောင်းပြီးတော့ဟိုမှတ်မိနေတာပြီးလို့ရှင်လဲလေဟိုရှေ့ခေတ်လူကြီးတွေကဘယ်တော့မှဘယ်အလုပ်ကိုလို့အမှုမဲ့မှတ်မဲ့မလုပ်ဘူးမလုပ်တတ်ဘူးအဲ့လိုပေါ့ကိုယ့်ရဲ့အဖိုးပေါ့နော်ဟိုထဲရဲ့အဖိုးကမောင်မမ6ထပ်ပွန်ပြီးလို့ရှင်ဒီမြန်မာတနိုင်ငံလုံးမှာအစိုးပထမစုရအာနာပန္ဒရာအကြောင်းအရလဲအကြောင်းစရာအဲ့လိုဆိုတော့အဲ့အကြောင်းနေပြီးတော့မင်းသမီးကြီးဒေါ်မြရင်နဲ့ရိုက်ခဲ့တယ်ဆိုရဲဟာတွေကအဖေကပြောပြဘူးလေအဲ့ဒါကိုဘာကိုမေ့လေအဲ့အကြောင်းကိုဘဘအဲ့လိုမျိုးအဆအဆုံးသူကပြန်ပြောပြတာလေအဲ့နေကအဲ့ဒါကိုကိုက shock ဖြစ်သွားတာအာအဲ့ဟာတွေအထိပေါ့နော်သိတယ်ဆိုတော့သိရမလားဟိုဒါသူပြောတဲ့ဟာတွေတခုမှမလွဲဘူးလေအဲ့ဒါကိုကအရန်ဟို one land one တာတာပေါ့နော်သူမှတ်မိနေတယ်ဆိုရဲဟာမျိုးပေါ့ပိုးတွေလက်ထက်တွေကသူကသိခဲ့တာအဲ့တော့အဲ့လိုပေါ့အခုချိန်မှာအမျိုးဆုံးမသွားတော့ကိုယ့်ရဲ့လေအဖိုးရင်းတယောက်အဲ့လိုဆုံးသွားသလိုခံစားရတယ်အဖိုးတယောက်ပေါ့နော်ဆုံးမသွားသလိုမျိုးခံစားရတယ်နောက်ပြီးတော့အလူပညာရှင်ဝါရင်းပေါ့နော်ဟာတာပြည့်ဥဆောင်ကြီးတွေထဲမှာဆိုလို့ရှင်ဘဘပလာတာတို့ဆိုတော့အိုးတက်ကြီးဝါကြီးတွေလေနော်အဲ့တော့အရန်မဲ့နှမျောမိပါတယ်သွားမင်းကတော့မဟုတ်ပါဘူးအခုချိန်ရကြတော့လေအဲ့လိုမျိုးဟိုသွားဖို့လာဖို့ကြတော့အဆင်မပြေတော့တယ်လီဖုန်းနဲ့ပဲမေးတာပါမေးတော့ဟိုဘဘကအဲ့လိုပေါ့နော်ဒီမတန်ခင်ပေါ့နှစ်ပတ်လောက်ကတော့ तू ကအဲ့ရတဲ့မှာပဲ तू ဒီတိုင်းမဲ့အစားအသောက်ကတိတ်မစားနိုင်တော့ဘူးပေါ့နော်အာတခုဘဘတော့ကဘာကောင်းတာလဲဆိုတော့ဒီသုံးမသွားတဲ့အချိန်မှာဘာမှဟိုခံစားရတဲ့လက္ခဏာတွေဘာမှမပြသွားပဲနဲ့ तू အိတ်ပျော်နေရင်းလေးနဲ့ပဲတဲ့ तू သွားလိုက်တာတဲ့အဲ့တော့ဟိုအသက်ထွက်တဲ့အချိန်မှာညင်ညင်တသာနဲ့ထွက်သွားတာပေါ့နော်အဲ့လေတခုကတော့ဘဘအတွက်ကို one lay one သာမိပါတယ်ခံစားပြီးနာကျင်ပြီးတော့သွားရတဲ့ဆိုင်ပေါ့နော်အဲ့ဒါတခုကတော့မှဖြစ်တာပေါ့နော်ဟုတ်ကဲ့မရှိတဲ့အချိန်မှာကတော့မရှိတော့မှတနေတာကတော့ဒါအဓိပ္ပာယ်မရှိဘူးကိုရဲ့ခံယူချက်ပေါ့နော်ရှိတဲ့အချိန်တည်းကအဲ့လိုပေါ့ဟိုချစ်ချစ်ခင်ခင်နဲ့အဲ့လိုမျိုးခုနောက်ပိုင်းဆိုလို့ရှင်အမုန်းတရားတဲ့အရန်များလာတဲ့ခေတ်ကာလတဲ့ကလည်းပါတာပေါ့နော်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးတွေလူသားတွေမဖြစ်စေချင်ဘူးဘသူဘသူမှမဖြစ်စေချင်ဘူးအဲ့လိုမျိုးလေးရှိတယ်အဲ့တော့ဟိုအခုတည်းလူတွေပေါ့နော်တက်မက်တောင်းနဲ့တွေ့နေဆုံးနေတဲ့အချိန်မှာချစ်ချစ်ခင်ခင်နဲ့အဲ့လိုမျိုးလေးတွေနေစေချင်တယ်အဲအဲ့လေးကတော့အဓိကပြောချင်တာပေါ့နော်ဘယ်လူတွေကအခုဆိုရင်ပဲကြည့်လေယောဂဘာညာဖြစ်နေတော့ဟိုနေလားညာလားမသိသွားနေကြတာလေအဲ့လိုမျိုးတွေဆိုတော့ဟိုအိုက်ခန္ဓာလေးရှိတာပေါ့နော်အဲ့ဒါတော့လူတွေအားလုံးကတော့ဟိုမေတ္တာစကားနဲ့သတိလေးပေးချင်ပါတယ်တရားမှာကြောက်တဲ့လူတွေမှာပါလာလို့မင်းအခုအချိန်မှာတော့အမမသေးဖို့တော့မကြောက်သေးတယ်ဘာလို့လဲဆိုတော့ကိုကတယောက်တည်းဟိုကိုမိဘအတွက်ကိုပဲရှိတာလေအဲ့တော့ဒီလိုအချိန်မျိုးမှာတော့သေဖို့ဆိုတာလောလောဆယ်ပေါ့နော်အဲအခုဆိုလို့ရှင်ကြောက်တယ်အဲကြောက်တယ်ဆိုတာဘာလို့လဲဆိုတော့ကိုမိဘအတွက်ပဲသိရမလားမိဘရှိနေတဲ့အတွက်ကြောက်သူတို့မှလည်းသားသမီးကကိုတယောက်ပဲရှိတယ်အဲ့လိုမျိုးမှာတစ်ခုခုအောင်ငါတစ်ခုဖြစ်လို့မရဘူးတစ်ခုဖြစ်လို့မရဘူးဆိုတော့စိတ်ကအယံအမြဲတမ်းအဲ့လိုဖြစ်နေတာပေါ့နော်ဒါပေမဲ့လည်းဘလို့ပဲဖြစ်ဖြစ်လေသူ့ရဲ့ကံစုံကံကုန်တဲ့အချိန်မှာတော့လူတိုင်းကတော့တွားရမှာပဲပေါ့နော်ကိုလည်းအဲ့ဟာတွေမမြင်ရတဲ့အတွက်ကြောင့်ဟိုအဲ့ဓာတွေကတော့ဘာဖြစ်လို့မရဘူးပေါ့နော်ဒါပေမဲ့မိဘတွေမရှိတော့တဲ့အချိန်ကြလို့ရှင်တော့တိမ်မာတိတ်မကြောက်ဘူးအခုမိဘတွေရှိနေသေးတဲ့အချိန်မှာတော့ကိုကအဲ့လိုမျိုးကြောက်တယ်ကိုမိဘတွေကိုအဲ့လိုမျိုးသူတို့တွေကိုအသက်ကြီးအရွယ်ကြီးပေါ့နော်အိုကြီးအိုမဖြစ်တဲ့အချိန်မှာအဲ့လိုမျိုးသူတို့ချားခဲ့ရမှာကြံခဲ့ရမှာအဲ့လိုမျိုးတော့အရန်စိတ်ပူမိတယ်ကြံ့ကြာတာပေါ့လုံနေတဲ့ဟာတွေကတော့အရန်ကြံ့ကြာတယ်ရက်လိုက်ပြန်လှုပ်လိုက်ရက်လိုက်ပြန်လှုပ်လိုက်ဆိုတော့လေအဲ့လိုမျိုးလေးတော့ရှိတာပေါ့နော်ဒါပေမဲ့အရအောင်တော့လဲ online မှာတပုတ်စီတပုတ်စီပေါ့အဲ့လိုမျိုးဟိုဆက်ပြီးတော့ဖြန့်သွားမဲ့ခန္ဓာလေးတော့ရှိပါတယ်အဲ့တော့အဒီလိုမျိုးကြံ့ကြာမှုတွေတဲကပဲစူးစမ်းပြီးတော့
ပရိသတ်ရှိတော့ရှောင်းတော့ချပြသွားမှာပါအားလုံးလည်းအားပေးစေချင်ပါတယ်လို့မျှော်လင့်ထားတဲ့ဘာဆိုပတ်စံကြတော့လေကိုကပြန်ရဖို့ဆိုတာမျိုးကဒီအခွေစင်ကအခွေတစ်ခွေလောက်ဖို့ဆိုတာမလွယ်ဘူးပေါ့နော်တစ်ချင်းတစ်ပုတ်ဒီစောက်ဖို့တော့မလွယ်တာအဲ့တော့55ပုတ်လောက်ပါတဲ့အခွေမှာကြတော်တော်ကြီးလောက်သွားတာပေါ့အွန်လိုင်းမှာဖြန့်ချီတဲ့ကိစ္စကတော့တပုတ်စီပဲသွားမှာပေါ့နော်တပုတ်ချင်းစီသွားမှာဒ
share လေးတွေ share လေးတွေအဲအေးပေါ့ share လေးတွေနဲ့ရိုက်ထားတာဆိုတော့ပရိသတ်တွေအဲ့လိုမျိုးအဲ့ share လေးတွေကိုပဲအားပေးကြရင်းနဲ့ကိုယ့်ရဲ့သချင်းတွေကိုအားပေးတယ်ဆိုလို့ရှိရင်ကိုကအထူးမှန်းသာမှာပဲလေဟုတ်တယ်မလားအဲ့တော့အားလုံးကိုလည်းအားပေးစေချင်တယ်အဲ့ဒါကြောင့်ဟုတ်